ဆန္ဒသင်ရဲ့ပြည်သူ့ရဲ့ပြည်သူ့တန်စီစဉ်ကိုဆက်မကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မကြခင်မှာဆိုလို့ရှိရင်မြန်မာလူမျိုးတို့ရဲ့ဆန္ဒလာရသည့်ပွဲတော်တွေကမှတရင်ကျွမီထုံးပွဲတော်ကိုရောက်ရှိလို့လာတော့မှာဖြစ်ပါတယ်။ဒီတရင်ကျွမီထုံးပွဲတော်ကို KSS ဆင်နွှဲလာတဲ့အပေါ်ပြည်သူတွေဘယ်လိုမြင်လဲဆိုတာကိုရိုက်ကူးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။မကြခင်မှာပေါ့နော်တရင်ကျွပွဲတော်ရောက်ရှိလာတော့မယ်အမားတို့တွေငငယ်လုံးတွေကဖြတ်တန်းလာတဲ့တရင်ကျွပွဲတော်နဲ့အခုလက်ရှိအခုဒီအခုခေတ်ရဲ့ပေါ့နော်တရင်ကျွပွဲတော်နဲ့ပြောင်းလဲလာတာလေးတွေဟိုမှာဘယ်လိုမြင်မိလဲမသိဘူးအော်ကျမတို့ငငယ်လုံးကတရင်ကျွပွဲတော်ကတော့ကျမတို့ကနယ်ဘက်တည်းရာဆိုတော့လေအဲဆိုတော့ဟိုမှာဆိုရင်တရင်ကျွပွဲတော်လောက်တဲ့ဆိုရင်ဟိုညနေပိုင်းဆိုလို့ရှိရင်ပါဝေးရွတ်တယ်ပေါ့ဝေးရွတ်တယ်ပြီးတော့မီးပုံးလေးတွေထွန်ကြတယ်ပြီးရင်ဟိုမီးဟိုလေးတွေနဲ့မီးပွင့်လေးတွေနဲ့မျောကြတယ်ပေါ့နော်ဟိုချောင်းလေးတွေထဲမှာပေါ့နော်အခုကြီးလာတဲ့အခါကျတော့တရင်ကျို့ကျတော့ဘယ်လိုမြင်ရလဲဆိုတော့လူငယ်တွေရဲ့အပျော်အပါပေါ့နော်အပျော်အပါဒီဟိုကျင်းပတဲ့ပွဲတွေလည်းများလာတယ်လीများလာတဲ့အခါကျတော့မျိုးတွေမှာဆိုရင်လေဟိုအပျော်အပါပိုင်းဆိုင်ရာလေးတွေကိုတော်တော်လေးဦးစားပေးလာတယ်ပေါ့နော်အဲ့တော့ပျော်စရာတွေလည်းအများကြီးဖြစ်လာတယ်ပေါ့နော်နောက်တစ်ခုကကျတော့တရင်ကျို့ဆိုရင်ငငယ်တော့ဆိုလူကြီးတွေကိုသွားပြီးတော့ကရောကြတယ်ပေါ့နော်အဲ့ဒါတွေကငငယ်လေးတွေကကရောကြတာပေါ့နော်အခုလည်းကြီးလာတဲ့အခါကျတော့ကြီးလိုက်တော့လူငယ်တွေကိုကြီးလိုက်တဲ့အခါတရင်ကျို့တာနဲ့ကရောရမယ်ဆိုတော့အရာကိုတို့တရင်ကျို့ဆိုရင်ဒါကရောရမယ်ဆိုတာကိုတို့စိတ်ထဲမှာလीရိုက်ပြီးတော့ twin ထားတယ်လို့ပဲအဲ့လိုမျိုးပြောတဲ့အခါကျတော့ခေတ်ကာလပြောင်းလဲပြောင်းလဲလာတာနဲ့မျှပေါ့နော်ဟိုတိုးတက်လာတဲ့ခေတ်မှာတဖြည်းဖြည်းဖြည်းနဲ့ပုံစံလည်းပြောင်းလဲလာတော့ဤတန်းနေရာလည်းပြောင်းလဲလာတာနဲ့မျှပေါ့နော်ဒီတရင်ကျို့ပွဲတော်ရဲ့ပျော်ရွှင်စရာတွေတဖြည်းဖြည်းနဲ့ဟိုများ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 လာတယ်ပေါ့နော်ပို့ပြီးတော့ပျော်စရာကောင်းကောင်းလာတယ်လို့ထင်တယ်တွေ့ရတာတော့လीအဲ့လိုမျိုးအခုမှဒီနှစ်တရင်ကျို့ကိုအမဘယ်လိုမျိုးလေးဖြတ်တမ်းမယ်လို့စဉ်းစားထားလဲရှင်အဲဒီနှစ်တရင်ကျွကတော့နေမှာရှိတဲ့မိဘတွေကိုပြန်မယ်ကတော့မယ်ပေါ့နော်နေကနှစ်ဖက်ဆိုတော့လေဟိုဘက်ပြန်မယ်ဒီဘက်ပြန်မယ်ပေါ့ပြီးရင်ဒီနှစ်မှာသမီးလေးကလည်းရတာဆိုတော့အဲ့ဒီသမီးလေးနဲ့ပြန်ပြီးတော့ဟိုနေဘက်မှာမိဘတွေကိုကတော့ရင်းနဲ့အဲ့ဒီမှာလည်းပွဲတော်တစ်ခုရှိတော့အဲ့ဒီမှာအလှူသွားလုပ်မယ်အဲ့လိုမျိုးလုပ်ပါလို့ဖြစ်ကြပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်အခုပေါ့နော်မကြခင်မှာတရင်ကျွရောက်တော့မယ်ဒီတရင်ကျွကာလာအခုငငယ်လေးတုန်းကဖြတ်တန်းလာခဲ့တဲ့တရင်ကျွပွဲတော်နဲ့အခုလက်ရှိတရင်ကျွပွဲတော်နဲ့ဘာတွေကွာခြားရလဲလို့အခုထင်မြင်မိလဲကျွန်တော်တို့ငယ်တုန်းကတော့တရင်ကျွပွဲတော်တော့ဒီပုံမှန်မဟုတ်အခုနောက်ပိုင်းတော့စီစီကားနဲ့ပို့ပြီးတော့လှပါပါတယ်ဟုတ်ကဲ့အခုလုံးဖြစ်ကြပြရတဲ့ကျေးဇူးအများကြီးတင်ပါတယ်အခုဒီနေ့တရင်ကျွပွဲတော်ကိုအခုဘယ်လိုလေးများဆင်နွှဲမလဲရှင်ကျွန်တော်တို့ဒီဒီနေ့တရင်ကျွပွဲတော်ကိုမိသားစုနဲ့ပြောပြောရှင်ရင်ပေါ့မိဘဘိုးဘွားတွေကြတော့ပြီးတော့ကျွန်တော်ပြောရှင်ဆင်နွှဲမှာပါကျေးဇူးအများကြီးတင်ပါတယ်အခုမကြခင်မှာဆိုလို့ရှိရင်တမရို့ဒီတရင်ကျွတ်မိထုံးပွဲတော်ရောက်တော့မယ်တမရို့ဘဘတို့ငငယ်တုန်းကဖြတ်တန်းလာခဲ့ရတဲ့တရင်ကျွတ်မိထုံးပွဲတော်နဲ့အခုအချိန်မှာဖြစ်နေရပေါ့နော်ဒီတရင်ကျွတ်မိထုံးပွဲတော်ရဲ့ကွာခြားပုံလေးကိုဘာလို့မြင်လဲမသိဘူးရှင်ဟောဘလို့ငယ်တဲ့အချိန်ကတော့အုတ်ကံเนาะနေဘက်ကတော့စီတာပေါ့ရန်ကုန်ရောက်ခါစားလည်းစီပါတယ်ဒီနောက်ပိုင်းတော့တိတ်မစီဘူးလို့ထင်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဒီနှစ်တရင်ကျွတ်ပွဲတော်ကိုဘာလို့လေးဖြတ်တမ်းမယ်လို့ဆုံးဖြတ်တာလဲအော်ကလေးနဲ့လဲမှာပေါ့လေနောက်အားလို့ရှိရင်တော့ထွက်ကြည့်မှာပေါ့ဟုတ်ကဲ့အခုလိုမျိုးဖြစ်ကြပေးတဲ့ကျေးဇူးအများကြီးတင်ပါတယ်အခုမကြခင်မှာပေါ့နော်ညီမတို့ဒီတရင်ကျွတ်မီထုံးပွဲတော်ကိုရောက်လာတော့မယ်တရင်ကျွတ်မီထုံးပွဲတော်မှာအမတို့ငငယ်လေးတော့ဖြတ်တန်းလာတဲ့ဒီမီထုံးပွဲတော်နဲ့အခုလက်ရှိပေါ့နော်ဒီခေတ်အစည်းအဝေးအတိုင်းဖြတ်တန်းနေတဲ့တရင်ကျွတ်မီထုံးပွဲတော်ရဲ့ပြောင်းလဲလာမှုအပေါ်ကိုဘယ်လိုလေးများမြင်လဲမသိဘူးရှင်ငငယ်လုံးတော့ကတော့ပြောစရာမကောင်းတော့ဘူးလားလို့ကိုငငယ်လုံးကတော့လို့ပွဲလွန်တပင်တွေရှိတယ်အခမ်းအနားတွေကျင်းပတယ်ရက်ွက်တွေမှာပေါ့နော်ဆူလိုက်ဆူလိုက်ကောက်ပွဲတွေကျင်းပါတော့ပိုပြောစရာကောင်းတယ်ကိုကကျတော့မီးလေးထုံးယုံလေးနဲ့ပဲပြီးတော့ခလေးတွေအတွက်လဲလေတိတ်ပြီးတော့ပြောစရာမရှိဘူးဖြစ်နေမီးရှူမီးပန်းဖောက်တယ်ပေါ့ဒီလောက်လေးပဲရှိတယ်ဟုတ်ကဲ့ဟုတ်ကျေးဇူးတင်ပါတယ်အမဟုတ်အမဒီနေ့ရဲ့မီးထုံးပွဲတော်ရောအမဘယ်လိုလေးဖြတ်တမ်းမယ်စဉ်းစားထားလဲရှင်ကျမတို့နယ်ဘက်မှာဆိုတော့လေဒီလိုပဲမီးထုံးတာနဲ့ပဲပြီးတော့ပွဲလဲတပင်တွေမရှိတဲ့အခါကျတော့ခလေးတွေနဲ့လဲသွားစရာနေရာမရှိဘူးပေါ့နော်ဖျားသွားမယ်ဒီလောက်ပါပဲရှင်ဟုတ်ကဲ့အခုဖြစ်ကြပြီးတော့ကျေးဇူးအများကြီးတင်ပါတယ်မကြခင်မှာဆိုလို့ရှိရင်တရင်ကျွမီထုံးပွဲတော်ရောက်လာတော့မယ်ပေါ့နော်အခုတို့ငငယ်လေးတွေကဆင်နွှဲခဲ့တဲ့ဒီတရင်ကျွမီထုံးပွဲတော်နဲ့အခုလက်ရှိအချိန်မှာပြောင်းလဲလာတဲ့တရင်ကျွမီထုံးပွဲတော်ခေတ်ကာလအရေးအလျောက်ပေါ့နော်ပြောင်းလာတဲ့ပုံကိုအခုဘယ်လိုများမြင်လဲမသိဘူးရှင်ဟုတ်ကျွန်တော်ကထင်တော့ကောက်ပါတယ်ကျွန်တော်တွေဟိုကျွန်တော်တွေရဲ့ရင်းချင်းမှုအမွေတွေအများထင်းထင်းထားနိုင်တယ်ဒါပေမဲ့ဟိုတိုးတက်တဲ့အလျောက်ဆိုဆော့ရမှုလေးလည်းရှိရဲဒါပေမဲ့လို့ကျွန်တော်နဲ့ positive ဘက်ကတွေးစင်ပါတယ်အများကြီးတိုးတက်လာတယ်ကျွန်တော်ကလေးတွေအယူဆတွေပြောကျွန်တော်တို့ culture ကိုမပြတ်ဟိုမပြတ်ပြတ်သွားထိန်းသိမ်းထားတဲ့ကျွန်တော်လူငယ်တွေလည်းကျေးဇူးတင်တယ်အဲကျွန်တော်တို့ရဲ့နောင်လာနောင်သားကလေးလေးရဆာကျွန်တော်တို့ဒီလိုရင်ချင်းမှုဘယ်လိုမျိုးထပ်ပြီးထိန်းသိမ်းမလဲအခုမျိုးမိဘပွဲတော်လေးတွေပြီးတော့ကျွန်တော်တို့ရဲ့ရှေ့ရိုးရခဲ့ရဟိုစင်မီထွန်းခဲ့တဲ့လေ့ကျင့်လေးတွေအရန်ကောင်းတဲ့လေ့ကျင့်လို့ကျွန်တော်ယုံကြည်ရအဲကြောင့်လူတိုင်းလည်း family နဲ့ celebrate လုပ်တဲ့လို့ထင်တယ်ဒီပွဲတော်ကကျွန်တော်တို့ရဲ့မြန်မာစစ်နေရာကြီးကတစ်ခုအကောင်းဆုံးနဲ့တစ်ခုလို့ပြောလို့ရအဲတော့အားလုံးကြည့်ပြီးတော့ထိန်းသိမ်းကြပါကျွန်တော်တို့ရဲ့မြန်မာအမွေနှစ်ကလေးကို
ဟုတ်ကဲ့ကျေးဇူးတင်ပါကျေးဇူးပါရှင်အခုဒီနေ့ရဲ့ဒီမိထုံးပွဲတော်ရောဘယ်လိုမျိုးလေးဆင်နွှဲမယ်လို့စဉ်းစားထားလဲရှင်အော်ကျွန်တော်တို့ hospitality industry ဒီအတွက်ကတော့ဟိုအရန်အများကြီးပြောစရာမရှိပါဘူးကျွန်တော်တွေကသူများရဲ့ celebration လုပ်တဲ့အချိန်မှာကိုရီးယားအလုပ်ကို2ဆလောက်ပြန်လုပ်ရတဲ့အတွက်ဒါပေမဲ့ကောင်းပါတယ်သူများကြီးပျော်နေတယ်ကျွန်တော်လည်းကျေးနပ်ပါတယ်ဟုတ်ကဲ့ဟိုမိသားစုနဲ့ခွဲပြီးလုပ်လို့နေရဆိုဆိုမျိုးဒါမှမဟုတ်သူများမိသားစုပျော်နေလို့ကျေးနပ်ပါတယ်ဟုတ်ကဲ့ကျေးဇူးများကြီးတင်ပါတယ်ရှင်အခုလိုမျိုးရိုက်ကူးတင်ဆက်ပေးသွားတာကိုကြည့်ရှုလိုက်ရတဲ့အတွက်တိုးတက်လာတဲ့ခေကြီးနဲ့အညီပြောင်းလဲလာတဲ့ဒီသတင်းကြုံမိထုံးပွဲတော်ရဲ့အပေါ်ကိုပြည်သူတွေဘယ်လိုမြင်နေဆိုတာကိုသိရှိသွားကြလိမ့်မယ်လို့မျှော်လင့်မိပါတယ်နောက်တစ်ပတ်တွင်မှလည်းဘယ်လိုအကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးသွားအောင်မလဲဆိုတာကိုစမြဲကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ရှင်